ကဉ္စမအလှအပြောင်းလူတိုင်းလူတိုင်းဟာဘဝရဲ့ကဉ္စမအပြောင်းလဲရဲ့ရဲခတ်မှုဓာတ်ကိုခံရမှာကြုံရမှာပါပဲကဉ္စမရဲ့သဘောကဆိုးပြီးဆိုရင်စွပြောင်းလဲတတ်တဲ့သဘောရှိတယ်တချို့ကဉ္စမဓာတ်တွေကကိုယ် net ဓာတ်ရိုက်ဆိုင်တဲ့အပြောင်းလဲတွေဖြစ်တယ်လို့တချို့ किस् စတွေကြာတော့ကိုယ် net ဆက်ဆက်သူတွေရဲ့အပြောင်းလဲမှာကိုယ်ပါမကောက်တွဲပြီး ခရယတာမျိုးလဲရှိတတ်တယ်ပေါ့အဲ့ဒီလူကဉ္ဇမားရဲ့ရဲခတ်မှုတန်တွေကြုံရတဲ့အခါအချို့ကဘဲချိုဝင်နေလို့ဘဲချိုတက်ရောက်နေလို့ဘာထွက်ခတ်တာဘာဝင်ခတ်တာစသဖြင့်လောကီနည်းတွေနဲ့ချိန်ထိုးပြီးယရေရာခြေတာဘာညာလုပ်တာတွေရှိတတ်တယ်ပေါ့အမန်တော်ဒါဟာဘဲချိုဆိုးနက်ခတ်ဆိုးကျမဆိုးကြောင့်မှမဟုတ်ပါဘူး အကြောင်းကျိုးရဲ့တက်ရောက်မှု၊ကံကံရဲ့သဘောရဲ့အကျိုးပေးမှုဖြစ်ခြင်းတန်လို့ဖြစ်လာမှုရဲ့သဘောတသက်ပါပဲ။ကလို့ခဲ့တဲ့ကံတွေရဲ့အကျိုးပေးခြင်းကြာရမှုကြောင့်ဖြစ်ပေါ်လာတဲ့တက်ရောက်မှုရဲ့သဘောသင်္ကေတပါပဲ။ကိုမတိပဲလုတ်ခဲ့မိတဲ့အတိတ်ကံရဲ့အကျိုးပေးခြင်းနဲ့လက်ရှိပစ္စုပန်မှာလှထတဲ့ကံတွေရဲ့ပေါင်းစပ်မှုအခြင်းတွေရဲ့ကြောင့်ပြောင်းလဲလာတဲ့ အကောင်အစသက်ရောက်မှုသဘောတည်းသက်ပဲဖြစ်တယ်။ပြောမယ်ဆိုရင်ကံကံရဲ့အကျိုးပေးသက်ရောက်မှုအပြောင်းအလဲညာမသဘောတဘာဝကြောင့်ပါပဲ။အကြီးကြီးဆုံးကအဲ့ဒီလက္ခဏာအပြောင်းလဲရဲ့ရိုက်ခတ်မှုတန်တွေကြောင့်ရတဲ့အခါစိတ်ໄຂဖို့နဲ့စိတ်တည်ငြိမ်ဖို့ကအဓိကပါပဲ။ရင်ဆိုင်နိုင်တဲ့စွမ်းအားတတိမလွတ်တဲ့ထင်အား ဘာသာတရားအစုံအမှအားတွေချမတွားဖိ Similar ု Medal ့ပါပဲယတနာ၃ပါးကံကံရဲ့သဘောတရားတွေပုံမှာယုံကြည်လက်ခံတဲ့တတ္တတရားကွတ်မတွားဖို့ပါပဲအဲ့ဒီလိုကံကြမ္မာဆိုးတွေကြုံရတဲ့အခါမျိုးမှာဖျားမရှိခိုးခြင်းလဲရှကိုရမှာပဲတရားမနာခြင်းလဲနာရမှာပဲတန်္ဃာတော်တွေမစည်းကတ်ခြင်းလဲစီးကတ်ရမှာပဲ စေပန်းလူပန်းဖြစ်နေလို့ဖရာတရားမိနေတိုင်းမျိုးမဖြစ်အောင်ကိုဒရာတရားကိုခိုင်မြဲအောင်ထိန်းညိနိုင်ဖို့ပဲဆိုးနေတဲ့အချိန်မှာအဆိုးတွေထပ်မဖြစ်အောင်အကောင့်တွေကိုများများဖိလုံနိုင်ဖို့ပဲကြိုးစားရမှာပို့ယိုသားရမယ်ကြိုးစားရမယ်ဖရာတရားကိုးစားကြမယ်ဆိုရင်အဆိုးများတဲ့ကံကြမ္မာဟာအချိန်တန်တော့လေကြော်လွှားသွားမှာပါပဲ အပြောင်းလဲအခိုက်မှာတော့ဘလောင်းပလဲမမိုက်ဖို့ပဲတတိပြုကြရမှာမဟုတ်လားအပြောင်းလဲဆိုတာဘလောင်းပလဲဖြစ်ဖို့မှမဟုတ်တာကုသကောင်းမှုအကောင်းကောင်းနဲ့ခ耐နိုင်ရှိအောင်ကြိုးစားနိုင်ဖို့ပဲအရေးကြီးတာပေါ့